အခုလိုမျိုးမိုးရသည်ပေါ့နော်မိုးတစ်ပြိုင်နေတစ်ပြိုင်နဲ့မိုးတွေစိတ်ပြီးတော့ရွာနေတဲ့ကာလမှာလူအများစုဖြစ်တတ်တဲ့အရာလေးတစ်ခုရှိပါတယ်ဒီအရာကတော့ချောင်းဆိုးတာပဲဖြစ်ပါတယ်ချောင်းဆိုးတာကချောင်းချောက်ဆိုးတာပဲဖြစ်ဖြစ်တလိပ်တွေနဲ့ချောင်းဆိုးတာပဲဖြစ်ဖြစ်ဒီအရာကိုဂရုစိုက်ဖို့ရန်အတွက်လိုအပ်ပါတယ်ချောင်းဆိုးတာကိုအိမ်မှာပဲအလွယ်တကူသက်သာအောင်လုပ်လို့ရမယ်နီလန်းလေးတွေကိုဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်အခုကြည့်နေတဲ့လူတွေကချောင်းဆိုးတဲ့ပြဿနာကိုခံစားနေရဆိုလို့ရှိရင်ညီမရဲ့ဗီဒီယိုလေးကိုဆုံးသက်ထိကြည့်ပေးပါအောင်နော်အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ All About Medicine မြန်မာ YouTube Channel လေးနဲ့ All About Medicine Facebook Page လေးကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေကျမတို့ရဲ့ Yupa Your Health Consultant Page ကပရိသတ်တွေအားလုံးလည်းမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ကျမကချောင်းဆိုးတာကိုလွယ်လွယ်ကူကူအိမ်မှာပဲတက်တာအောင်လုပ်လို့ရမယ်ပစ္စည်းလေးတွေနဲ့မိတ်ဆက်ပေးပါမယ်ဒီအရာလေးကိုမပြောခင်မှာညီမတို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ပြီးတော့ဘေးနားက notification bell လေးကိုလည်းနှိပ်ခဲ့ပေးပါအောင်နော်ညီမတို့ရဲ့ Facebook page လေးကိုလည်း follow ထားပေးဖို့မေးပါနဲ့နော်ဒါဆိုလို့ရှိရင်ချောင်းဆိုးတာကိုတက်တာအောင်လုပ်လို့ရမယ်နီလန်းလေးတွေကဘာလေးတွေလဲဆိုတာကိုစက်ကြည့်လိုက်ရအောင်နော်အခုလိုမိုးရသည်မှာချောင်းဆိုးတာကအရန်ကိုဆိုးရတဲ့ပြဿနာတစ်ခုပါချောင်းဆိုးတာဆိုလို့ရှိရင်ချောင်းချောက်ဆိုးတာနဲ့ချွဲတလိပ်တွေပါပြီးတော့ချောင်းဆိုးတာလိုမျိုး2မျိုးရှိပါတယ်ဘယ်လိုမျိုးချောင်းဆိုးတာပဲဖြစ်ဖြစ်ပေါ့နော်ညီမတို့အတွက်အရန်ကိုစိတ်ရှုပ်ရစေပါတယ်ချောင်းဆိုးတာကြာလာတာနဲ့အများလေချောင်းနာတာလေချောင်းရောင်တာနောက်ပြီးကြတော့ညီမတို့ပေါ့နော်ချောင်းဆိုးရလုံးလုံးအရန်ကိုညှစ်အားဆက်ရတဲ့အတွက်ပိုင်းမှာလည်းပြဿနာတွေရှိလာနိုင်ပါတယ်ဒါကြောင့်မို့လို့ချောင်းဆိုးတာကိုအိမ်မှာပဲလွယ်လွယ်ကူကူပေါ့နော်ကိုယ့်အိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့တက်တာအောင်လုပ်လို့ရမယ်အရာလေးကိုပြောပြပေးချင်ပါတယ်ဒီအရာလေးတွေကပထမဆုံးတစ်ခုကဆိုလို့ရှိရင်တော့ပြားရည်နဲ့ပဲဖြစ်ပါတယ်ပြားရည်စစ်စစ်ကိုတော့ညီမတို့ကတစွန်းနှစ်စွန်းလောက်တောက်ပေးလိုက်ရုံနဲ့ပိုးတွေကိုသေစေနိုင်ပြီးတော့သင်ရဲ့ချောင်းဆိုးနေတဲ့ပြဿနာကိုလည်းအញ្ញံဆုံးတက်တာစီမှာဖြစ်ပါတယ်ကိုကစီယုံစီကလည်းမသွားချင်သေးဘူးအိမ်မှာပဲလွယ်လွယ်ကူကူလေးလှုပ်ချင်တယ်ဆိုလို့ရှိရင်เนาะအိမ်မှာပဲလွယ်လွယ်ကူကူလေးချောင်းဆိုးတာကိုတက်တာအောင်လုပ်ချင်တယ်ဆိုလို့ရှိရင်တော့ကိုယ့်အိမ်မှာပြားရည်စစ်စစ်လေးရှိုံနဲ့အကောင်းဆုံးချောင်းဆိုးတာကိုတက်တာအောင်လုပ်လို့ရမှာပဲဖြစ်ပါတယ်ဒီနီလန်းလေးကိုတော့ခလေးတွေပေါ့နော်တစ်နှစ်အောက်ခလေးတွေကိုလုံးဝအသုံးမပြုမိပါစေနဲ့เนาะဘာဖြစ်လဲဆိုတော့ခလေးတွေနဲ့အခက်မသိလို့ရှိရင်အစိတ်သိစေနိုင်တာကြောင့်မလို့ပဲဖြစ်ပါတယ်ပြားရည်ကိုလူကြီးတွေအတွက်ပဲအသုံးပြုပြီးတော့ချောင်းဆိုးတာကိုတက်တာအောင်လုပ်ပေးလို့ရပါတယ်နော်နောက်ထပ်တလက်ကူတဲ့ပစ္စည်းလေးတစ်ခုကတော့ဂျင်းကိုအသုံးပြုပေးရမှာဖြစ်ပါတယ်ညီမတို့အိမ်မှာအမြဲတမ်းဟင်းချက်ရမှာအသုံးပြုနေတဲ့ဂျင်းဟာဆိုလို့ရှိရင်လေပြွန်ကျင်းတာတွေကိုတက်တာစေပြီးတော့ဒီလိုမျိုးချောင်းဆိုးတာတွေကိုလည်းတက်တာစေနိုင်ပါတယ်ဂျင်းကိုအစိမ်းလိုက်ဝါးစားပေးလို့လည်းရတယ်လို့မျိုးဒီလိုမျိုးပြားရည်တွေကိုပေါ့နော်ရေနွေးနွေးလေးနဲ့ရောပြီးတော့ဂျင်းနဲ့စိမ်ပြီးတော့တောက်ပေးစင်းအဖြစ်လဲချောင်းဆိုးတာကိုအလွယ်တကူလေးတက်တာအောင်လုပ်လို့ရမှာပဲဖြစ်ပါတယ်နော်နောက်ထပ်တစ်ချက်ကတော့ညီမတို့နှာခေါင်းကိုသက်ရှင်လုပ်ပေးဖို့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့တချို့ကြတော့ပေါ့နော်နှာဆေးချောင်းဆိုးဆိုတော့နှာဆေးရကနေပြီးတော့အချွဲတွေကချောင်းကိုဆက်ပြီးတော့ဆိုးစေပါတယ်။ဒါကြောင့်မလို့ညီမတို့ကနှာခေါင်းထဲမှာရှိတဲ့အချွဲတွေကိုပြေရောစေဖို့အတွက်ညီမတို့ကနှာရည်ကိုညှစ်ထုတ်ပေးဖို့လိုအပ်ပါမယ်။ဒီလိုမျိုးမလုပ်ပေးဘူးဆိုတာနဲ့နှာဆေးရကျလာတာနဲ့အများချောင်းဆိုးတာပါတစ်ဆက်တည်းဖြစ်လာစေနိုင်တဲ့အတွက်နှာခေါင်းသက်ရှင်ရည်ကိုလည်းဂရုစိုက်ပေးဖို့အတွက်လိုအပ်ပါတယ်နော်။နောက်ထပ်လွယ်ကူရိုးရှင်းတဲ့နည်းလမ်းလေးတစ်ခုကတော့စားရည်နဲ့ပလုတ်ကျင်းတာပါ။စားရည်နွေးနွေးလေးနဲ့ပလုတ်ကျင်းပေးခြင်းကလေချောင်းကအချွဲတွေကိုပျော်စေနိုင်တယ်လို့ရားရံပြီးတော့ချောင်းဆိုးတာတွေကိုလည်းတက်တာစေနိုင်ပါတယ်ဒီလိုပလုတ်ကျင်းတဲ့နေရာမှာညီမတို့ကပြီးစလေပေါ့နော်ဒီတိုင်းလေးပဲပလုတ်ကျင်းလိုက်ပြီးတော့ထွေးထုတ်လိုက်တာမျိုးမဟုတ်ပဲနဲ့လေချောင်းထဲထိရအောင်ပလုတ်ကျင်းပြီးတော့မှထွေးထုတ်တာမျိုးကိုလုပ်ပေးမှသာချောင်းဆိုးတာကတိတာတဲ့တက်တာမှုကိုရရှိစေမှာပဲဖြစ်ပါတယ်နော်နောက်ထပ်တစ်ချက်ကတော့ရွှေနွေးပူပူလေးတွေတောက်ပေးရမှာဖြစ်ပါတယ်ညီမတို့ကအိမ်မှာနေနေနဲ့ချောင်းဆိုးနေရဆိုလို့ရှိရင်ရေနွေးကြိုထားတာရှိတယ်ဆိုလို့ရှိရင်အမြဲတမ်းရေနွေးပူပူလေးတွေကိုအမြဲတမ်းတစ်စိမ့်နဲ့တောက်ပေးနေဖို့ရန်အတွက်လိုအပ်ပါတယ်နောက်ပြီးစွပ်ပြုတ်ပူပူလေးတွေအဲ့လိုမျိုးပူတဲ့အရာလေးတွေကိုတောက်ပေးခြင်းကအချွဲတွေကိုပျော်စေနိုင်ပြီးတော့ချောင်းဆိုးတာကိုအမြန်ဆုံးတက်တာအောင်လုပ်ပေးလို့ရတဲ့နီလန်းလေးတစ်ခုပဲဖြစ်ပါတယ်ဒါကြောင့်မလို့ကိုကချောင်းဆိုးနေရဆိုလို့ရှိရင်ရေနွေးလေးကိုမကြာခဏတောက်ပေးခြင်းအပြင်ချောင်းဆိုးတာကိုတက်တာအောင်လုပ်ပေးလို့ရပါသေးတယ်နော်နောက်ဆုံးတစ်ချက်ကတော့ဆေးဝါးတွေကိုမိဝဲပေးလို့ရပါတယ်ချောင်းဆိုးတာကိုတက်တာခြင်းလို့ဆေးဝါးတွေမိဝဲခြင်းနဲ့ဆိုလို့ရှိရင်လူကြီးတွေအနေနဲ့ဆိုလို့ရှိရင်ချောင်းဆိုးတာတက်တာအောင်လေချောင်းနာတာတက်တာအောင်ငုံဆေးတွေချောင်းဆိုးပြောက်ဆေးတွေကိုတောက်ပေးလို့ရပါတယ်ဒါမှမဟုတ်ကိုကဓာတ်မတည့်လို့ချောင်းဆိုးတာမျိုးဆိုလို့ရှိရင်ဓာတ်မတည့်ပြောက်ဆေးစီထရီဇင်ကိုတောက်ပေးလို့ရပါတယ်ချွဲတလိပ်တွေထပြီးချောင်းဆိုးတယ်ဆိုလို့ရှိရင်ညီမတို့က
ပေါ့နော်ချွဲပျော်ဆေးတွေဝယ်ပြီးတော့တောက်ပေးလို့ရပါတယ်ခလေးလေးကိုတိုက်မယ်ဆိုလို့ရှိရင်တော့ဆေးအညွန့်ကိုတေချာဖတ်ပြီးတော့ဆရာဝန်နဲ့တေချာတိုင်ပင်ပြီးတော့မှခလေးတွေကိုတတိချာချာလေးတိုက်ပေးဖို့ရန်အတွက်လိုအပ်ပါတယ်နော်ချောင်းဆိုးနေပြီဆိုလို့ရှိရင်ဘာတွေရှောင်ကျင်ရမလဲဆိုတဲ့အရာလေးကိုလည်းပြောပြပေးပါအောင်မယ်ညီမတို့ကချောင်းဆိုးတဲ့ပြဿနာကိုခံစားနေရပြီဆိုလို့ရှိရင်တခြားသူတွေနဲ့ဝေးဝေးမှနေပေးပါတက်တက်လေးနေပေးပါပေါ့နော်ဘာဖြစ်လို့လဲဆိုတော့ညီမတို့ချောင်းဆိုးခြင်းကတခြားလူတွေကိုကိုယ်ဆက်စေနိုင်တဲ့အတွက်ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့မကြခဏလက်ကိုတန့်စင်ပေးဖို့မမေ့ပါနဲ့နော်နောက်တစ်ချက်ကတော့ညီမတို့ဓာတ်မတည့်တာကြောင့်ချောင်းဆိုးတာဖြစ်မယ်ဆိုလို့ရှိရင်ဒီလိုဓာတ်မတည့်စေတဲ့ပစ္စည်းတွေကိုတိပြီးတော့ရှောင်ကျဉ်မှုလိုအပ်ပါတယ်နောက်ဆုံးတစ်ခုကတော့စီကြော်တွေကော်ဖီတွေအချိုများတဲ့မုန့်တွေနဲ့နောက်ပြီးကြတော့အာလူးကြော်တွေပေါ့နော်အဲ့လိုမျိုးဟာတွေအစားပေးတာကချောင်းဆိုးတာကိုပိုဆိုးစေနိုင်လို့ဒီຢာတွေကိုလည်းရှောင်ကျဉ်ပေးဖို့ရန်အတွက်လိုအပ်ပါတယ်နော်ဘလို့အခြေအနေတွေမှာစေကံသွားပြဖို့လိုအပ်မလဲဆိုလို့ရှိရင်ညီမတို့ရဲ့ချောင်းဆိုးခြင်းက4-5ရက်တစ်ပတ်2ပတ်လောက်ဇက်တိုက်ကြီးကြာလာတယ်ဆိုလို့ရှိရင်စေကံပြဖို့လိုအပ်ပါမယ်နောက်တစ်ခုကကြတော့ချောင်းဆိုးတာအပြင်အဖျားပါတွဲပြီးတော့ပါလာမယ်ချွဲမှာအယောင်တွေပါလာမယ်နောက်ပြီးကြတော့ကလေးတွေမှာဆိုလို့ရှိရင်လည်းအသက်ကိုအားစိုက်ပြီးတော့ရှူနေရမယ်ချောင်းဆိုးတာကလှိုင်ကောင်းတဲ့တွေပါနေပြီဆိုလို့ရှိရင်ညီမတို့ကဆရာဝန်နဲ့နီးစပ်ရာဆေးကမ်းမှာအမြန်ဆုံးသွားပြီးတော့ပြသဖို့ရန်အတွက်လိုအပ်ပါတယ်ခုနကပြောတဲ့အိမ်တွင်းနီးလန်းလေးတွေနဲ့မသက်သာဘူးဆိုလို့ရှိရင်လည်းဆေးရုံဆေးကမ်းကိုသာအမြန်ဆုံးပြေးသွားလိုက်ဖို့ရန်အတွက်အကြံပေးချင်ပါတယ်ရှင်ညီမအခုပြောသွားတဲ့အချက်လေးတွေကကြတော့ညီမတို့ချောင်းဆိုးတဲ့အချိန်မှာချောင်းဆိုးတာကိုသက်သာအောင်ဘယ်လိုမျိုးအိမ်တွင်းနီးလန်းလေးတွေနဲ့လွယ်လွယ်ကူကူလုပ်ပေးလို့ရမလဲဆိုတဲ့အရာလေးတွေကိုပြောပြပေးသွားတာဖြစ်ပါတယ်ဒီအရာလေးကအလုံးအတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်ညီမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတယောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်ညီမရဲ့ဗီဒီယိုလေးကအလုံးအတွက်အကျိုးရှိရဆိုလို့ရှိရင် like and share လေးနဲ့ကူညီပေးပြီးတော့ချားလူတွေသိသွားအောင်လည်းပြောပြပေးပါအောင်နော်ညီမတို့ရဲ့ All About Medicine မြန်မာ YouTube channel လေးကိုလည်း subscribe လုပ်ပြီးတော့ဘေးနားက notification လေးကိုလည်းနှိပ်ခဲ့ပေးပါအောင်နော်ညီမတို့ရဲ့ Facebook page လေးကိုလည်း follow ထားပေးဖို့မမေ့ပါနဲ့အောင်နော်နောက်ဗီဒီယိုလေးမှာအားလုံးနဲ့တူပြန်လည်ဆုံတွေ့ပါမယ်ရှင်အားလုံးပဲကျန်းမာပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နိုင်ရပါစေလို့ဆုတောင်းပေးရင်းနဲ့ဗီဒီယိုလေးကိုဆုံးသက်လိုက်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်